သာသနာတော်နှစ်2550ခုနှစ်ခောစာတက္ကရာ1389ခုနှစ်တဇမုလပိကျော်14ရက်2015ခုနှစ်ဒီဇင်ဘာလ10ရက်ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဝတိရိဗိမာန်တော်တွင်ဆင်ကျင်းပပြုလုပ်အပ်သည့်ဓမ္မပူဇာအထူးတရားပွဲ၌ရန်ကုန်မြို့ကျေးဇူးရှင်နှစ်ဖက်မိဘများဖြစ်ကြသောဦးမြင့်ဆွေဒေါ်မေတင်ဦးလှမြင့်သိန်းတို့မြင့်မြင့်တန်းအန်ဒီဒေါ်မေစန်းတင်တို့၏ကျေးဇူးတရားတို့ကိုရည်မှန်း၍သာသမီကဖြစ်ကြသောဦးရှိန်သူအောင်ဒေါက်တာပြည့်ပြည့်သိန်းသမီးလင်းလာပြည့်ရှိန်မေပြည့်စုံရှိန်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓသမီးတော်များ၏ရှင်တွင်စကားအပိုင်း9တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမိယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတဂုံပုံခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနေဆွန်ခြင်းကြီးဟုကျက်တိထဘွယ်50အစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအထုတော်မူရသည်ဖြစ်ဖြစ်ခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍကျိန်ဖတ်များစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏီကတတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဗုဒ္ဓသမီးတော်များဤရင်တွင်စကားဒီကနေ့18ပါးမြောက်ဓမ္မာထေရီမဤရင်တွင်စကားကိုမှတ်သားနာယူချရအောင်ဘုရားမြတ်စွာလက်ထက်တော်အခါကာလတုန်းကမြတ်စွာဘုရားဟာဘုရားဖြစ်သူရောက်ပြီးတဲ့နောက်9နှစ်မြောက်အကြာမှအမျိုးသမီးတွေကိုသာသနာပေါင်းဝင်ခွင့်ပြုလိုက်တယ်ဘိက္ခုနီမအဖြစ်ခံယူခွင့်ရရှိသွားကြမိတွေတော်ဂေါရမီကြီးရရှိလာတဲ့ဘိက္ခုနီဘဝကဂရုဓမ္မဆိုတဲ့ကြီးမားတဲ့စီကံချက်ကြီးတွေကိုလက်ခံလိုက်တဲ့အတွက်ကြောင့်
Eri sikanja jirigo lekhan jempshin bhikkhuni phit ko athimmat pyu ta khanyaနောက်တစ်ခါမိရွေးတော်ကောင်းမိနဲ့တူပါလာတဲ့ကပိလုသူအာဂွေမင်းသမီး900သူတို့ကြတော့ဘိက္ခုတန်ဃာတွေဓမ္မဘိက္ခုနီဖြစ်ကိုခံယူရရှိကြလို့ဧကတောဥပတ္တံပနာလို့ခေါ်တဲ့ဘိက္ခုတန်ဃာတစ်ဖက်ကအတိမတ်ပြုတဲ့ဘိက္ခုနီအဖြစ်ကိုရရှိကြထို့နောက်မှာသာသနာ့ဘောင်ဝင်ရောက်လာကြတဲ့အမျိုးသမီးတွေအလုံးကိုတော့ဥပတောဥပတ္တံပနာလို့ဆိုတဲ့အတိုင်းဘိက္ခုနီတွေစီတစ်ချိန်ဘိက္ခုတွေစီတစ်ချိန်ဘိက္ခုနီဖြစ်ကိုအတိမတ်ပြုခံယူကြရတယ်အဲ့ဒီလိုနှစ်ကြိမ်အတိမတ်ပြုခံရတဲ့အမျိုးသမီးတွေမှာပြည့်ပြည့်စုံတဲ့ဘိက္ခုနီအဖြစ်ကိုရရှိကြဘိက္ခုနီဘဝကိုရရှိကြတဲ့ရရှိလာကြတဲ့အမျိုးသမီးတွေအမျိုးသားတွေဤတူမြတ်ဗုဒ္ဓရဲ့အဆုံးအမတွေကိုလိုက်နာပြီးကိုကျင့်သီလကစလို့သမာဓိပညာတွေကိုတိုးတက်အောင်ကြိုးစားအားထုတ်ကြသီလပိုင်းအခြေခံမှာအနည်းငယ်ကွဲပြားမှုရှိတော့လဲလိုက်နာရမယ့်စည်းကမ်းချက်တွေကွဲပြားမှုရှိတော့လဲသမာဓိကျင့်စဉ်ပညာကျင့်စဉ်လို့ဆိုတာနဲ့ပတ်သက်လာတဲ့အခါကျတော့ကွဲပြားခြားနားမှုမရှိဘူးမျိုးသားတွေကျင့်တဲ့အတိုင်းပဲမျိုးသမီးတွေလည်းကျင့်ကြံကြိုးကိုအထောက်ကြသဘာဝတရားကိုရှုမြင်သုံးသပ်တဲ့ဝိပဿနာဉာဏ်အစဉ်စဉ်တက်ပြီးနောက်ဆုံးမှာအဆင့်၄ဆင့်ဖြင့်သောတာပန်သဂရဂံအနာဂံယဟန္တာဆိုတဲ့အဆင့်ထိအောင်အမျိုးသမီးတွေလည်းရည်ချင်းအားလျော်စွာရောက်ရှိပြီးတော့သွားကြအဲ့ဒီအဆင့်မှာမြတ်စွာဘုရားခွဲထားခြင်းမရှိဘူးအမျိုးသားတွေရတဲ့အရဟတဖို့အမျိုးသမီးတွေရတဲ့အရဟတဖို့လို့ကွဲပြားခြားနားမှုမရှိဘူးအမျိုးသမီးတွေရတဲ့သောတပတိမဲ့သောတပတိဖို့သဂရဂါမိမဲ့သဂရဂါမိဖို့အနာဂါမိမဲ့အနာဂါမိဖို့ဆိုတာတွေလေlevel degree ခွဲခြားထားတာမရှိပဲနဲ့အစင်းမြင့်တရားတော်တွေမှာဓာတ်တူညီမျှတူတူသတ်မှတ်ထားတာပဲဖြစ်တယ်ပေါ့လူတွေရဲ့ society အဆင့်မှသာလဲမျိုးသမီးခွဲခြားထားတော့လည်းပဲတရားဓမ္မဆိုတဲ့အဆင့်မြင့်တဲ့အကျင့်တရားတွေနဲ့ပတ်သက်လာလို့ရှိရင်ဓာတ်တူညီမျှတဲ့အခွင့်အရေးကိုပေးထားတာပဲဖြစ်တယ်အဲ့ဒီမှာဘိက္ခုနီအမျိုးသမီးတွေကဘိက္ခုနီအဖြစ်ကိုခံယူပြီးအမျိုးသားတွေကျင့်တဲ့နည်းအတိုင်းကျင့်ကြံကြိုးကိုအထောက်ကြတယ်မိရွေးတော်ဂေါရမီကြီးအနိဗ္ဗာန်မှာနေထိုင်ပြီးဆုံးမဩဝါဒတွေနာခံလို့မြတ်စွာဘုရားထံယမယံခါချင်းကပ်လို့တရားဓမ္မတွေနာယူလို့ဒီလိုနေထိုင်ပြီးတော့လာကြတာတရားသူတရားမြတ်ရရှိဒီထိအောင်ပဲအခုဒီနေ့ဓမ္မထေရီမရဲ့ရင်တွင်းစကားကိုမှတ်သားနာယူဖို့ဓမ္မဆိုတာတာဝတိမြို့သူတူပဲဖြစ်တယ်တာဝတိမြို့သူတူဟာအရွယ်ရောက်လာတဲ့အခါမှာထုံတန်းဆင်လာတိုင်းအိမ်တော်ကြအဲ့ဒီအလိုအိမ်တော်ကြသွားတဲ့နောက်ပိုင်းမှာမြတ်စွာဘုရားထံစိတ်ကပ်လို့တရားတရားတွေဖြစ်ပေါ်လို့တရားဓမ္မကိုကျင့်ကြံတဲ့စိတ်တွေပြင်းထန်လာသို့တော်လည်းသူ့ရဲ့အမျိုးသားကျင့်ဘက်ထံခွင့်တောင်းတဲ့အခါမှာခွင့်မရဘူးခွင့်မရသည့်အတွက်ကြောင့်သူဟာဘိက္ခုနီဝတ်နိုင်ခြင်းမရှိခဲ့ဘူးအမျိုးသားတွေယဟန်ပြုခြင်းလို့ရှိရင်တော့မိဘနှစ်ပါးရဲ့ခွင့်ပြုချက်ကိုယူရတယ်
အိမ်တော်ရှိတဲ့အမျိုးသားဟာအိမ်တော်ဘက်ရဲ့ခွင့်ပြုချက်ကိုယူရတယ်လို့မရှိဘူးဒါပါပဲလို့တော့ဆိုအိန္ဒိယထုံတန်းစင်လာအစင်လာရသတ်မှတ်ခြင်းဖြစ်တယ်မျိုးသားတွေကတစ်ဖက်အခွင့်အရေးရတယ်လို့ဒီလိုမဟုတ်ဒါတွေကလူတွေရဲ့ဓလေ့ထုံတန်းစင်လာတွေဆိုတာတနိုင်ငံနဲ့တနိုင်ငံမတူကြဘူးမတူကြသည့်အတွက်ကြောင့်အိန္ဒိယနိုင်ငံထိုခေတ်ကထုံတန်းစင်လာတိုင်းအမျိုးသားတွေကအမျိုးသမီးတွေစီကနေခွင့်ပြုချက်ကိုရယူရတာမရှိဘူးအဲ့တော့မျိုးသားတွေသင်္ကန်းဝတ်ချင်တယ်ဆိုရင်မိဘကိုပဲခွင့်တောင်းကြတယ်အိမ်တော်ဘက်တွေကိုခွင့်တောင်းလို့မရှိကြမိမိတို့ဆန္ဒအလျောက်သာသနာ့ဘောင်ဝင်ကြတယ်အမျိုးသမီးတွေသာသနာ့ဘောင်ဝင်ခြင်းပြီဆိုတဲ့အခါကျတော့မိဘစီကလည်းခွင့်ပြုချက်ယူရတယ်နောက်ပြီးတော့အိမ်တော်ဘက်ထံကလည်းပဲခွင့်ပြုချက်ယူရတယ်အဲ့တော့ခွင့်ပြုချက်ကနှစ်နေရာယူရတယ်လို့အဓိပ္ပာယ်ရတယ်ပေါ့မိဘစီကလည်းယူရမယ်အိမ်တော်ရှိလို့ရှိရင်အိမ်တော်ဘက်ရဲ့ခွင့်ပြုချက်ကိုလည်းယူရတယ်ဒါဟာအိန္ဒိယရဲ့ tradition လို့ပဲအသားကြရမှာဖြစ်တယ်ဒီကနေ့ခေတ်တချို့နိုင်ငံတွေမှာတော့ဒီ tradition တွေဟာဒီတိုင်းလိုက်နာခြင်းရှိချင်မှရှိမှာပေါ့ဒီတိုင်းလိုက်နာခြင်းရှိချင်မှရှိနောက်တိုင်းတို့ဥရောပတို့ဆိုတဲ့နေရာတွေမှာသူတို့ရဲ့အိမ်တော်ဘက်တွေနဲ့ပတ်သက်လာလို့ရှိရင်ခွင့်ယူခြင်းဆိုတာတွေသိပ်ပြီးတော့မရှိကြတော့ခုဟာဗုဒ္ဓရဲ့လက်ထက်တော်အခါကလာတော့အမျိုးသမီးတွေဘိက္ခုနီဝတ်ချင်ပြီဆိုလို့ရှိရင်တော့မိဘစီကလည်းခွင့်ယူရမယ်အိမ်တော်ဘက်ရှိလို့ရှိရင်အိမ်တော်ဘက်စီကလည်းခွင့်ယူရမယ်ကျန်တဲ့သားသမီးတို့ဘာလို့စီကတော့ခွင့်ယူစရာမလိုပြန်ဘူးဒီလိုရှိတယ်ပေါ့နော်ဒါတွေကလူတွေသတ်မှတ်ထားတဲ့ tradition နဲ့စည်းကမ်းဥပဒေပဲဘာမှပြောစရာမလိုဘူးမြတ်စွာဘုရားရဲ့အဆုံးဖြတ်မဟုတ်ဘူးဒါတွေကလူလောကလူတွေရဲ့ human society မှာလိုက်နာကျင့်သုံးရတဲ့ဓလေ့ထုံတန်းစင်လာဥပဒေအရာတွေဆောင်ရွက်ရခြင်းတာဖြစ်တယ်ပေါ့သို့တော်မြတ်စွာဘုရားအဲ့ဒီဓလေ့ထုံတန်းစင်လာတွေကိုတချို့ကိစ္စတွေမှာလိုက်နာဖို့နေရာတိုင်းလိုက်နာဖို့တော့မဟုတ်ဘူးတချို့ကိစ္စတွေထိခိုက်နစ်နာမှုကိုမဖြစ်ဘူးဒုစရိုက်ဘက်ကိုအားပေးတာမျိုးမဖြစ်ဘူးဆိုလို့ရှိရင်မြတ်စွာဘုရားလိုက်နာစေတယ်ပေါ့အဲ့ဒီလိုလေးရှိတယ်အဲ့တော့ဒါတွေက tradition လို့သဘောပေါက်ဖို့လိုအပ်တယ်ပေါ့မြန်မာနိုင်ငံမှာနိုင်ငံသားတွေလာရောက်လည်ပတ်တဲ့အခါမှာသူတို့စီကလည်းမတူတဲ့ဓလေ့ထုံးတမ်းစင်လာတွေရှိတယ်ဒါတွေကိုလိုက်လံပြသတဲ့ guide တွေကရှင်းပြတဲ့နေရာမှာအလွန်အရေးကြီးတယ်အလွန်အရေးကြီးတယ်ဒီအမျိုးသမီးမဝင်ရဆိုတဲ့အမျိုးသမီးများမတက်ရရွှေတကုံဘုရားမှာဆိုရင်နော်အမျိုးသမီးများမဝင်ရဆိုတဲ့တားမြစ်မှုတွေရှိတယ်အဲ့ဒီတားမြစ်မှုကိုတွေ့လို့ရှင်နိုင်ငံခြားလာရောက်လည်းပတ်တဲ့အမျိုးသမီးတွေကစိတ်ဆိုးတယ်အဲ့ဒီလိုစိတ်ဆိုးတဲ့အခါမှာဒီကခိုင်းလို့တဲ့ပုဂ္ဂိုလ်ကခြားခြားနာနာရှင်းပြတတ်ဖို့လိုတယ်ရှင်းပြတတ်ရင်သူတို့သဘောပေါက်တယ်တခါတော့ကမက္ကဆီကိုနိုင်ငံကမက္ကဆီကန်လူမျိုးတွေလူ30လောက်ဗုဒ္ဓဘာသာဖြစ်စားဗုဒ္ဓဘာသာကိုစိတ်ဝင်စားလို့မြန်မာနိုင်ငံလာရောက်ကြတယ်လာရောက်ပြီးဘုန်းကြီးတို့စီရောက်လာတဲ့အခါမှာအမျိုးသမီးတစ်ယောက်ကသူမကြေမနပ်ဖြစ်လာတဲ့မိကွန်းတစ်ခုမေးဘုရားကြီးရောက်တဲ့အခါမှာဟာတဲ့ခန္ဓာကုရီတိုက်ထဲရွှေချပြီးလူကြတန်းကြအမျိုးသားတွေကြတော့ဝင်ကြအမျိုးသမီးတွေကြတော့မဝင်ရဆိုတဲ့ဆိုင်းဘုတ်တွေ့အဲ့ဒီဆိုင်းဘုတ်တွေ့တော့သူကဗုဒ္ဓဘာသာကဒီလိုအမျိုးသားအမျိုးသမီးခွဲခြားဆက်ဆံတာလားဆိုတဲ့စိတ်ထဲမှာကတိကောင်ဖြစ်လို့ဘုန်းကြီးတို့မေးတယ်
ဗုဒ္ဓဇင်းကဒီတိုင်းပဲဆိုသလားအမျိုးသားအမျိုးသမီးခွဲခြားထားပြီဒီနေရာတော့အမျိုးသမီးမဝင်ရဘူးဒီနေရာမှာအမျိုးသားဝင်အမျိုးသမီးဝင်ရတယ်လို့ခွဲခြားထားတာရှိသလားဆိုတော့ဘုန်းကြီးတို့တူတူပဲဖြစ်ပါတယ်သူကဒါဗုဒ္ဓဇင်းလားလို့ဆိုဗုဒ္ဓဇင်းမဟုတ်ပါဘူးဒါက just tradition သက်ပါလို့အဲ့လိုပြောလိုက်တော့သူချိန်နဲ့သွားတယ်ဘာမှမပြောတော့ tradition ဆိုတာလိုက်နာရတဲ့ဓလေ့ထုံးတမ်းစဉ်လာတစ်ခုပါဗုဒ္ဓဘာသာနဲ့မဆိုင်ပါဘူးလို့ဒီလိုပြောတာနော်ခွဲခြားမှုတွေဆိုတာလေရှိတယ်လေဒီစိတ်တွေဘာတွေမှာတောင်မှပဲ lady ပုံနဲ့ gentleman ပုံနဲ့ခွဲထားတာရှိတယ်မဟုတ်လား toilet တွေဘာတွေကြခွဲထားတာအဲ့တော့ခွဲခြားဆက်ဆံမှုဆိုတာရှိတဲ့နေရာမှာရှိတယ်မရှိတဲ့နေရာဒါက tradition နဲ့ဆိုင်တယ်လို့ဘုရားဘာသာမဟုတ်ဘူးလို့ဟိုပေါ်မတက်ရဒီပေါ်မသွားရဒါတွေကလည်း tradition တွေပဲလို့မြန်မာနိုင်ငံမှာဆိုရင် tradition ရဲ့လိုက်နာမှုတွေကပိုတောင်များသေးတယ်ရှင်းတော့ဆိုရင်တိမ်တဲ့အမျိုးသမီးတွေမဝင်ရဆိုတာမဝင်ကောင်းဘူးငရဲကြီးတယ်ဆိုတော့အသိတယ်အဲ့လိုတိမ်တဲ့ဝင်တာတို့တားမြစ်ထားတာတွေရှိတကယ်ကတော့ဒါတွေကမြတ်စွာဘုရားဟောထားပြီးမလို့ရလို့တားမြစ်ထားတဲ့အရာတစ်ခုမှမဟုတ်ဘူးပေါ့အဲကြောင့်မို့ခိုင်သမားတွေပြောရတယ်ဒီကိစ္စမျိုးဆိုရင်ရှေရှည်ဝေးဝေးတွေမပြောနဲ့ tradition လို့ပြော tradition လို့ပြောရင်သူတို့နားလဲတယ်တရားကဂိုင်းလုပ်တဲ့လူတွေကအမျိုးသမီးတွေဝင်မသိတော်လို့တို့နော်ထမိန်နေနဲ့ဟိုထိမာဆုံးလို့တို့ဘာတို့ဒါမျိုးတွေလုပ်တယ် tradition ဆိုမတူဘုန်းကြီးတို့ထိုင်းနိုင်ငံသွားတဲ့အခါမှာထိုင်းအမျိုးသမီးတွေကပစ္စည်းတစ်ခုကိုကတ်လို့ရှိရင်ဘုန်းကြီးကလက်နဲ့လက်မခံရဘူးထိုင်းမှာထိုင်း tradition ဘုန်းကြီးကဘာလုပ်ပေးရတော့ဆိုပါလာတဲ့သင်္ကန်းစလေးပဲဖြစ်ဖြစ်ကိုရှိတဲ့သင်္ကန်းလေးပဲဖြစ်ဖြစ်ဖြန့်ခင်ပေးပြီးသင်္ကန်းလေးပဲကင်ထားရတယ်သူကတ်တဲ့ပစ္စည်းကိုတိုက်မကင်ရဒါထိုင်း tradition လို့ခေါ်တယ်ထိုင်းမှာအခုလို့သင်္ကန်းကတ်တဲ့ဆိုရင်အမျိုးသမီးကသင်္ကန်းကတ်လို့ရှိရင်အဲ့ဒီသင်္ကန်းကိုဘုန်းကြီးကလက်နဲ့လက်မခံရဘူးဒါကြောင့်မို့ထိုင်းကလှုပ်တဲ့သင်္ကန်းတွေထဲမှာတပည့်လေးလူရှိရှိအဝတ်ကလေးတစ်ခုပါသင်္ကန်းစာလေးပါအဲ့ဒါအမျိုးသမီးတွေကလှူရင်လက်ခံရမယ်ခင်းပြီးတော့လက်ခံတဲ့အရာဖြစ်တယ်ဒါဝိနည်းစိကံအရာလှုပ်တာလားဆိုဝိနည်းစိကံနဲ့ဘာမှမဆိုင်နော်ဝိနည်းစိကံနဲ့ဘာမှမဆိုင်သို့တော့ Thai tradition အရာဒီလိုလုပ်တယ် tradition ကိုလိုက်နာတယ်ဆိုတာဒါတွေကရှိတယ်လေအဲ့တော့ Thai နိုင်ငံခြားသွားလို့ Thai လေကြောင်းနဲ့သွားပြီဆိုလို့ရှိရင်လေဒါလည်းတတိထားသူတို့လာကပ်ပြီဆိုလို့ရှိရင်နော်လက်နဲ့လက်မခံတခုပဝါလေးနဲ့ပဲဖြစ်စေတခုနဲ့တစ်ဆင့်လက်ခံတဲ့သဘောပေါ့နော်အဲ့ဒါလိုလက်ခံအဲ့တော့လေမယ်တွေသွားလာတဲ့ဒီလမ်းကြောင်း passage နဲ့နီးတဲ့ဘိုင်းမှာဆိုရင်ဘုန်းကြီးတွေကိုနေရာချထားပေးလိမ့်မရှိဘူးအတွင်းပိုင်းကြတဲ့နေရာမှာနေရာချဘာဖြစ်လို့တော့ဆိုရင်ဒါကတော့ကောင်းတယ်သွားလာတဲ့အခါမှာရဟန်းတန်ဃာတွေကိုထိခိုက်မှဆိုလို့သွားလာတဲ့အခါမှာမလွတ်လပ်မှဆိုလို့အတွင်းဘက်မှာ window seat တို့အဲ့ဒီအတွင်းကျတဲ့ထိုင်ကုန်ဒီမှာချထားပေးလို့ရှိတယ်အဲ့တော့ကတ္ထာကြတော့မြန်မာနိုင်ငံမှာတော့လက်နဲ့လက်ခံလို့ရထိုင်းမှာကြတော့လက်နဲ့လက်ခံလို့မရဘူးဒါ Thai tradition မြန်မာနဲ့ထိုင်းဟာထေရဝါဒ tradition ချင်းတူတော့လည်းပဲထိုင်းဘုန်းကြီးတွေじゃခေါင်းရိပ်ရင်မျက်ခုံးမှရိပ်ရတယ်ဒါအသူ tradition မျက်ခုံးပြောင်းနေတယ်ထိုင်းဘုန်းကြီးမျက်ခုံးမွေးတွေပါရိပ်ပြတယ်အဲ့တော့မြန်မာနိုင်ငံမှာတော့မျက်ခုံးမွေးရိပ်တယ်လို့မရှိဘူးတခါမှအဲ့တော့ tradition ဆိုတာတော့သိထားဖို့လိုအပ်တာပေါ့ဝ
Winisikan yaya lalo some ho winisikan mabao yakomu yam maba. I don't go sikan neko. Laina Samajana Rishidabo. Tiriling and Nangandore Kama. Sero right here, Wemi solution. Ponyidi. Tugo tin yen Caesar. Yamanangama Yenua. Tugo sa, Natatinga. Natatingango. Pacomo tin, Tembiro. Kasi Jonasia. Simbago Sita. Dugo tin yin sida. Eri dugo tin yin si piroma. Sero dai theo wingပြုတယ်သူတို့ဒါလည်းပဲထိုင်းနိုင်ငံလာတဲ့ tradition မို့တိရိလင်္ကာဆွဲတော်တိုက်ကိုအုပ်ချုပ်နေတဲ့ဘုန်းကြီးတွေကရှာမနိကာယလို့ခေါ်တယ်ဆရာမနိကာယဆိုထိုင်းကသွားတဲ့ခိုင်းရှမ်းခိုင်းလို့ခေါ်တယ်နော်ထိုင်းနိုင်ငံဟာတစ်ချိန်တုန်းက CM လို့ခေါ်ခဲ့တယ် CME ထိုင်းလူမျိုးကို CME လို့ခေါ်တယ်နောက်ပိုင်းကျမှ Thailand ဆိုတာဖြစ်လာထိုင်းဆိုတာလည်းသူတို့စကားတစ်ခုအဲ့လိုပြောင်းလဲမှုလေးတွေလိုက်နာရတဲ့ဓလေ့ထုံးတမ်းစင်လာတွေမတူတာတွေရှိခုထေရဝါဒတဲ့သို့တက်နေတဲ့လာအိုရဟန်းတော်တွေကိုရင်နေဆိုရင်လည်းဘွယ်နေ့တစ်ပေမှာလက်မှတ်တက်ယူတဲ့အခါမှာဒုက္ခတင်ရင်စည်းနဲ့တက်ရသူတို့ဒါသူတို့ tradition လို့ခေါ်တယ်ဝတ်ပုံစားပုံချင်းမတူပြောတော့ထေရဝါဒလို့ပြောပြီးမယ်လို့မတူတာတွေရှိတယ်မြန်မာနိုင်ငံမှာလည်းပဲသမိုင်းကိုလေ့လာကြည့်မယ်ဆိုရင်တခါတော့ကမြန်မာနိုင်ငံဘုန်းကြီးတွေကိုစားဆင်မှုတွေဟာခဏမှတည်ငြိမ်သွားတယ်လို့ပြောအဲ့ဒီတုန်းကဘုန်းကြီးတွေအုတ်ထုတ်လောင်းအုတ်ထုတ်အလုံးဆောင်တဲ့ဘုန်းကြီးရှိတယ်အုတ်ထုတ်အပြားဆောင်တဲ့ဘုန်းကြီးရှိတယ်ဟောပုံနဲ့ရေးပြထားတာမရှိတော့ဘယ်ပုံလဲတော့မသိဘူးအုတ်ထုတ်လုံးအုတ်ထုတ်ပြားဆိုပြီးတော့ခိုင်းတဲ့ခိုင်းရှိတယ်နော်သာသနာဝန္တကျမ်းတွေမှာဖတ်ကြည့်မယ်ဆိုရင်အုတ်ထုတ်လုံးဆောင်တဲ့ခိုင်းအုတ်ထုတ်ပြားဆောင်တဲ့ခိုင်းဒီလိုလာခဲ့တာရှိတယ်ဘုရင်တွေရဲ့အမိန့်နဲ့မလုံမနေရလောရတယ်ခဏလိုဒုက္ခတင်ရင်စီးသင်္ကန်းယုံဆိုတာနှစ်ကိုင်းကွဲပြန်တယ်အတင်ကိုင်းနဲ့အယုံကိုင်းဆိုပြီးတော့လုပ်တယ်ကောင်းခေတ်ကျမှနောက်ပိုင်းမှာပြတ်သွားတာဒါကြီးอ่ะမြန်မာပြည်မှာလည်းပဲဒီလို tradition တွေအမျိုးစုံဖြစ်ခဲ့ဘူးတဲ့ပေါ့အဲ့တော့ tradition ဆိုတာသဘောပေါက်ဖို့ပဲလိုတယ်အများလိုက်နာတဲ့အတိုင်းအတာတစ်ခုကိုလိုက်နာကြဒါလောကီအဆင့်မှာယူဆမှုတွေဟာကွဲပြားခြားနားတယ်အဲ့ဒီအများသတ်မှတ်ထားတဲ့ general consensus ဆိုခါအများလိုက်နာရတဲ့အများအသိမှတ်ပြုထားတဲ့အတိုင်းလိုက်နာသဘောပဲအဲ့ဒါလို့နိုင်ငံသားတွေကြတော့မြို့သမီးတွေကိုခွဲခြားဆက်ဆံတယ်လို့ထင်လာလို့ရှင်မဟုတ်ဘူးဒါ tradition ပဲကြိုက်ထီယုဘုရားရောက်တဲ့အခါကျတော့ကြိုက်ထီယုဘုရားပဲသွားတဲ့တရားကိုမကူးရအောင်မြို့သမီးတွေမတက်ရအောင်အပြင်ဘက်ကပဲဖူးရအောင်တရားမကြော်ရဘူးတရားပေါ်မတက်ရဘူးဆိုတော့ရှိတချို့ကြတက်ရင်ဘာဖြစ်တော့တက်ရင်လေမုန်တိုင်းတိုက်တတ်တယ်လို့မိုးချိုးပစ်တယ်လို့တချို့ကလည်းပြောတယ်ပေါ့နော်တော့နိုင်ငံခြားအမျိုးသမီးတယောက်ကယောက်ျားလူကိုပြီးတက်သွားတာဘူးမှမသိလိုက်ဘူးမိုးချိုးလည်းမပစ်ဘူးမိုးချိုးမျက်စိလဲသွားသလားတော့မသိဘူးတကယ်ကတော့အဲ့ဒီလိုမဟုတ်ဘူး tradition လို့ပဲပြော tradition ဆိုတာလိုက်နာဆောင်ရလိုက်နာရမယ်ဓလေ့ထုံးတမ်းဆက်လာတွေကသူတို့မှလည်းရှိတယ်ကိုယ်မှလည်းရှိတယ်ကိုယ်ဓလေ့စရိုက်ကိုမြန်မာလူမျိုးတွေရဲ့ဓလေ့စရိုက်ကိုနိုင်ငံခြားဧည့်သည်တွေကလိုက်နာကြကိုယ်ကလည်းသူတို့နိုင်ငံသွားရင်လိုက်နာရတယ်ပေါ့ဒီလိုဆုံးလို့တာပေါ့နော်ဒါကိုပြောတာရောမလိုကျင့်ဆွဲစကားပေါ့အဲ့ဒါလို့လိုက်နာရတဲ့ဓလေ့ထုံးတမ်းစင်လာမျိုးတွေကို tradition လို့ပြောလိုက်လို့ရှိရင်အင်းငိမ့်သွားအဲ့တော့အင်းငိမ့်သွားအောင်ပြောဖို့လိုအပ်တယ်ပေါ့
Ero kulebe Dhamma sura bhikkhuni amyuttamiha Eno yata jataro Tadana bhav vinyin lu Mipa nabao khwimpan Mipa aro chinat Tabe inaw me luk de pukkwa le khwim ma pyu bu so tu win khwim ma yaw Tadana bhav ma win yaw Ero tadana bhav ma win ya do Inaw ne bwa ne ne ya de akhaနောက်ဆုံးမှာအိမ်တော်မဲ့ကွယ်လွန်နေဆရောက်သွားမှသူဟာလွတ်လပ်တော့အဲ့ဒီမှာလည်းဒလေးထုံးတန်းစင်လာတွေဆိုတာတချို့ကတော့ကြောက်เสียကောင်းတယ်အိန္ဒိယနိုင်ငံရဲ့ဒလေးထုံးတန်းစင်လာတစ်ခုဟာဗြိတိရှတွေအုပ်စိုးတဲ့ချိန်ထိအောင်သို့မဟုတ်ခဏခေတ်ထိအောင်ရိုးကြရှိနေသေးတယ်ဘာလဲလို့ဆိုရင်အမျိုးသားသေဆုံးသွားလို့ရှိရင်အမျိုးသမီးကအဲ့ဒီအမျိုးသားတကြိုတဲ့အဲမှာမိဘုံနဲ့ခုံဆင်းရတဲ့ဒလိထုံးတန်းဆက်လာရှိဟောဒီကနေ့ခေတ်မှာတော့ဘယ်သူမှခုံဆင်းခြင်းမှာမဟုတ်ဘူးအဲ့တော့ဒလိထုံးတန်းဆင်လာလိုက်တဲ့ပုဂ္ဂိုလ်တွေကြပတ်ဝန်းကျင်ကနေပြီးတော့အတင်းအကျပ်မိဘုံနဲ့ထည့်ခံရတာမျိုးရှိတယ်ပေါ့မိဘုံချို့ကြတော့သူကိုယ်တိုင်ကလိုလားလက်မှတ်ထိုးထားတာဖြစ်ချင်းဖြစ်မှာပေါ့အဲ့ဒါလို့တနိုင်ငံနဲ့တနိုင်ငံဟာဒလိထုံးတန်းစစ်လာတွေမတူကြတာပေါ့ဒါတွေကအလွန်ကျယ်ပြန့်နေပေါ့နော်အေးဘုရားဘာသာနဲ့ပတ်သက်လို့ရှိရင်အမတမရိုးတယ်ရှင်းတယ်မြတ်စွာဘုရားရဲ့တရားတော်တွေတကယ်ကိုရိုးရှင်းပြီးကိုချင်းတရားပေါ်မှာအခြေခံတာဆိုဒီဒလိထုံးတန်းဆင်လာတွေဟာလိုက်နာရတဲ့ဟာရှိတယ်မကောင်းတဲ့ဟာတွေကြတော့လိုက်နာဖို့မလိုတာတွေရှိတယ်နောက်ဆုံးမှသာသနာပေါင်းရောက်သွားလို့ရှိရင်ဒလိထုံးတန်းဆင်လာတော်တော်များများဟာလိုက်နာဖို့မလိုတော့တဲ့အနေအထားမျိုးထိအောင်ဖြစ်သွားတယ်မြတ်စွာဘုရားကိုကြည်ညိုကြတဲ့မကရာတိုင်းကဗိမိတာရမင်းကြီးတို့သာဝတိမြို့ကပသိနရီကောသလမင်းကြီးတို့ဆိုတာအဲ့ဒီခေတ်ကကြီးမားတဲ့အင်ပါယာတိုင်းကြီးနှစ်တိုင်းကိုအုပ်ချုပ်နိုင်တဲ့ဘုရင်ကြီးတွေပဲကြီးမားတယ်မြတ်စွာဘုရားဒီလက်လဲပြီးတော့တရားဓမ္မဟောတာလဲကာတိကောသလနဲ့မကရအင်္ဂဒီတိုင်းကြီးတွေမှာလှည့်လည်လေးရှိတာဆိုတော့သူတို့ဟာနိုင်ငံကြီးတွေပေါ့အဲ့ဒီနိုင်ငံကြီးဘုရင်တွေဟာမြတ်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေဖြစ်သည့်အတွက်ကြောင့်ဥပဒေအနေနဲ့ခွင့်ပြုထားတာတွေကိုရှိလာဗိမိတာရမင်းကြီးဆိုရင်ဘုရားနဲ့တွေ့ချင်းပထမဆုံးချိန်တွေ့တဲ့ချိန်ကဘုရားဘာသာဖြစ်သောတာပန်ဖြစ်သွားလို့သူမှအမိန့်ထုတ်ပြန်ထားတာရှိတယ်သူ့နိုင်ငံထဲမှာဘယ်သူပဲဖြစ်ဖြစ်မြတ်စွာဘုရားရဲ့အဆုံးအမအောင်ဝင်ပြီးတရားဓမ္မကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်ဘယ်ဥပဒေနဲ့မှအရေးယူခွင့်မရှိဘူးလို့ဒီလိုပြညတ်ထားရှိတယ်။သူအမိန့်ထုတ်ထားတယ်။သာသနာပေါင်းဝင်ပြီဆိုရင်အမှုအလုံးကကင်းလွတ်ခွင့်ပေးထားတာသူ့နိုင်ငံနော်။ပြစ်မှုတွေရှိတောင်မှပဲကင်းလွတ်ခွင့်ပေးတယ်။အဲ့ဒီအတိတ်ပဲဆောင်း။ကြည့်လေသာဝတိပြည်မှာလည်းပဲကြည့်နာမည်ကျော်လူသတ္တမကြီးအင်္ဂုလိမာလသာသနာပေါင်းဝင်တဲ့အခါကျတော့ဥပဒေရဖမ်းမှမဖမ်းတာသာသနာပေါင်းဝင်သွားရင်သူတို့ရဲ့အယူဆဂေါတမဗုဒ္ဓဆုံးမလိုက်မယ်တို့ဥပဒေနဲ့ရေးယူစရာမလိုတော့ဘူးဖះပေါ်မှာလည်းယုံကြည်မှုလည်းရှိတယ်ပေါ့အဲ့ဒီလိုပုဂ္ဂိုလ်တွေကိုသာသနာပေါင်းဝင်လိုက်တာနဲ့တပြိုင်နက်သူတို့ကဥပဒေကင်းလွတ်ခွင့်ပြုတာအဲ့ဒီကင်းလွတ်ခွင့်ကိုအခွင့်ကောင်းယူပြီးတော့တလွဲသုံးချတဲ့ပုဂ္ဂိုလ်တွေလည်းရှိကြတာနော်ဥပဒေဆိုတာအကာအကွယ်ယူပြီးတော့မဟုတ်တာလုပ်တဲ့ပုဂ္ဂိုလ်ကလွန်ခဲ့တဲ့နှစ်ပေါင်း2500လည်းရှိတာပဲခဏိလည်းရှိတာပဲနောက်အခါမှလည်းရှိအောင်မှာခဏိခေတ်နောက်ခေတ်လူတွေရှိနေသမျှဒါမျိုးကရှိမှာအဲ့ဒီဥပဒေကိုခွင့်ကောင်းယူပြီးတော့ဥရိကင်းလွတ်ခွင့်ရသွားတဲ့ပုဂ္ဂိုလ်မျိုးတွေမြတ်စွာဘုရားလက်ထက်တုန်းကဒီမြတ်စွာဘုရားကသာသနာပေါင်းဝင်လာတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်တယ်
kinh lục khuyên bê thà ra đi bà đi xí đó sao bởi vì ta ra mình nhẹ này ngầm hà bởi vì ta ra mình nhẹ tốt đà bàဖြစ်đó tu ạ sức đại phụ ở mình thâu mẹ xã bà thâu mà nhìn tất cả nhà đi ý chăng hụ biết giá này đấy nhìn chăng ý biết giá này đấy nhà hụ nhìn chăng ông tôi bị sao cái giá lượng thì lúcပြောra tuပြောra sao cả ta tốt đà bà đại bị ấu chốt ai gì đó này ấu chốt nó để ra đi ta đi mà mình nhìn chăng hụ toàn nhìn chăng ông lâu chả sao ấy đi mình ngủ na khăn đấy mà chỉ đi mà lâu chả lẽ rồi nhìn chăng ông lâu vậy rồi sư phụ ông lâu đấy còn đi phàm mẹ tạm mẹ thà vậy nó nên mẹ lên đấy ấy đấy luôn tất cả bởi vì ta là mình nhẹ nghe cha đi ta đi mà тут này ngày xong cha đi mà tập bốn tất cả này thà này rồi tu ạ bây giờ số đó mấy thua đấy mình nhìn cha này niệm gì điều toàn nhìn cha ông thế nên nhà biết sản phẩm bên này oxy nát rồi thì sẽ lâu tông lại xong cha này là si bên ông nhìn cha ông toàn lâu cha mà số đó tao muốn cha đấy, mà chỉ đi cả ba lâu đấy, ấy đi có sit đan này toa mẹ, sit đại mẹ, tập bốn này phá mẹ, tam mẹ, cha mẹ thì lâu lâu, đã tu rồi yếu lâu này cha, ấy rồi, bây giờ mua rồi thằng này, ta thấy cả, tôi ấy không này à, sinh ra đấy, mà đâu, sĩ đan thuê à. rồi sĩ đan thuê à vậy, bà nói đi bà đã mua, tụi ta mua đồ chú mà lâu mà, mà xong rồi này luôn, tại vì cả về mua lâu mà về rồi, tí đi xí, đó tụi mình để ta để so, aku tụi phía để, tụi mình ta chém mua, bà lâu mà lấy, sau đó, con nào về bây giờ là mấy nhỉ, mấy thâu thà để u rì, tất đi giả rồi. ấy đi u rì của cả về dù bị rồi, đây là sự ta cả thuê bìa bì, tiếng Anh lại giả rồi, tiếng Anh vô lúc gì, tu u rì thâu thà ra, nhất số bây giờ thà mà, tiếng Anh vô bị số lúc gì, này, về u rì này mà dễ dụ lùm yào vô, cái lúc khuyên bê lại thế, u rì thâu bìa mì đó, ấy là này, ta thấy à, đại khai con này, tụi ấy con này, béo này đấy, béo toàn này, xong rồi thâu là này cả mà, phô như vô toàn ra. Ở đó đại bị cái sao mà, xin lúc mấy bố cô đi à, xong đại bị rồi phô như vô toàn rồi là, dễ dụ vô khét này đó. Tại mình suy nghĩ ra đấy, thì mấy người tí đó lấy về, mà chạy để bố cô đi à, lấy xí thế đó. Xí đó rồi tại mình suy nghĩ đấy. tại mình suy nghĩ vì ấy đóတရားဥပဒေပဲဆိုင်ရာအမတ်ကြီးတွေကမင်းမှုထမ်းယောက်ျားကိုခွင့်ပြုချက်မရှိဘဲနဲ့ရဟန်းဝတ်ပေးမယ်ဆိုရင်ဘယ်သူတာဝန်ရှိတယ်လဲတာဝန်ရှိတဲ့လူကိုဘယ်လိုအပြစ်ပေးမလဲတော့ဝတ်တဲ့လူကိုတော့အပြစ်မပေးဘူးဝတ်ပေးတဲ့ပုဂ္ဂိုလ်တွေကိုအပြစ်ပေးဖို့ကြံစည်တာကြည့်နော်သင်္ကန်းဝတ်တဲ့ပုဂ္ဂိုလ်တော့အရေးမယူဘူးသို့တော့ဒီလိုသင်္ကန်းဝတ်ဖို့အားပေးအားမြောက်ပြုတဲ့ပုဂ္ဂိုလ်တွေကိုအရေးယူဖို့ဆိုတော့သူတို့တရားပဲဆိုင်ရာအမတ်ကြီးတွေကိုမေးတယ်မင်းဥရယောက်ျားကိုခွင့်ပြုချက်မရဘဲနဲ့သင်္ကန်းဝတ်ပေးမယ်ဆိုရင်ဘာဥရိနဲ့အရေးယူမလဲဘယ်လိုအရေးယူနိုင်တယ်လဲလို့ဆိုရဟန်းဝတ်ပေးတဲ့အခါမှာတာဝန်ခံပုဂ္ဂိုလ်ကိုဥပိ္ပစေဆရာလို့ခေါ်တယ်သူနဲ့သူတာဝန်နဲ့သူ့ရဲ့လမ်းညွှန်မှုအောက်မှာရဟန်းဖြစ်ရတာဥပိ္ပစေဆရာအဓိကဖြစ်တယ်အဲ့ဒါကြောင့်ဥပိ္ပစေဆရာကိုခေါင်းဖြတ်ပြီးသေတံပေးရဟောခေါင်းဖြတ်ရတခါဝိုင်းဝန်းပြီးတော့ကမဝါစာဖတ်ပြီးတော့ကြော်ညာချက်ထုတ်တဲ့ပုဂ္ဂိုလ်တွေကိုရှာဖြတ်ရမယ်အလုံးပါဝင်ပတ်သက်တဲ့ပုဂ္ဂိုလ်တွေကိုနာယိုးချိုးပြရမယ်သူတို့ဥပဒေက
အဲ့ဒီလိုနဲ့အရေးယူသင့်တယ်ဆိုတဲ့ဆွေးနွေးချက်ပေါ်ထွက်လာအဲ့ဒီခါမှာဗိမိတာရမင်းကြီးကသူထုတ်ထားတဲ့ဥပဒေကကင်းလွတ်ခွင့်ပေးထားတော့ရဟန်းခံသွားတဲ့ပုဂ္ဂိုလ်တော့အရေးယူလို့မရဘူးသို့တော့ရဟန်းခံပေးတဲ့ပုဂ္ဂိုလ်တွေဥပိ္ပဇေတို့ကမောဝဖတ်တဲ့ဘုန်းကြီးတွေတို့ပါဝင်ပတ်သက်တဲ့ကိုယ်တော်တွေတို့အကုန်လုံးရာဇဝမှုသင့်သွားတယ်အဲ့ဒါနဲ့ဗိမိတာရမင်းကြီးကမြတ်စွာဘုရားစီကိုလျှောက်ထားတယ်ရှင်ဘုရားခွင့်ပြုချက်မရလို့ရှိရင်မင်းမှုတန်းကိုသင်္ကန်းဝတ်မပေးပါနဲ့သင်္ကန်းဝတ်မပေးရအဲ့ဒီကစပြီးသင်္ကန်းဝတ်မဲ့လို့ဆိုရင်မင်းမှုတန်းမဟုတ်တာမှန်ရလားဆိုမေးကုန်မေးရမင်းမှုတန်းဆိုသင်္ကန်းဝတ်ပေးလို့မရအဲ့ဒီဥပဒေကြောင့်ဖြစ်သွားတာနော်အဲ့ဒီလိုမျိုးတွေလိုက်နာကျင့်သုံးတဲ့ tradition တွေရဒါမျိုးတွေဖြစ်တတ်တယ်နောက်တစ်ခါအင်္ဂုလိမာလာတို့လိုနာမည်ကျော်ပြီးတော့လူဆိုးအဖြစ်ထုတ်ပြန်ထားတဲ့ပုဂ္ဂိုလ်တွေသင်္ကန်းကိုမပေးရနောက်တစ်ခါအဲ့ဒီခေတ်တုန်းကသူတော်အားရဲ့ကြေးကျွန်စွာတွေရှိတယ်အဲ့ဒီကြေးကျွန်ပုဂ္ဂိုလ်တွေဟာလည်းပဲထွက်ပြေးပြီးတော့ဒီဥတွေကိုအခွင့်ကောင်းယူပြီးသင်္ကန်းဝတ်တတ်ကြတယ်အဲ့ဒီပုဂ္ဂိုလ်တွေကိုလည်းသင်္ကန်းဝတ်မပေးရဘူးလို့မြတ်စွာဘုရားဘက်ကနေပြီးတော့အကာအကွယ်တစ်ခါထပ်လုပ်ရတယ်ဥပဒေတစ်ခုထပ်ပြညာဝိနည်းစည်းကမ်းဖြစ်သွားတယ်အဲ့ဒါရဟန်းတွေကိုစည်းကမ်းချက်လုပ်တယ်ဘာဖြစ်လို့တော့ဆိုရာဇဝမှုတွေတင့်သွားနိုင်တယ်ပေါ့နော်အဲ့ဒါလိုလိုက်နာရမယ်ဓလေ့ထုံတန်းစင်လာတွေတို့ဥပဒေတွေတို့ရှိတယ်အဲ့ဒီဥပဒေတွေဟာထိုခေတ်ကာလကသတ်မှတ်ထားတဲ့ဥပဒေတွေထိုဒေသမှာသတ်မှတ်ထားရင်အဲ့ဒီဒေသအဲ့ဒီခေတ်ကာလကလိုက်နာခဲ့ကြတဲ့ဥပဒေတွေသို့တော်ဥပဒေဆိုတာပြောင်းလဲမှုတွေရှိတယ်ပေါ့ချိန်ခါနဲ့အယူမဲ့လောဆိုတာလူတွေကမလိုအပ်ရင်ပြောင်းသွားတာမြတ်စွာဘုရားဥပဒေတောင်မှပဲပြောင်းသိရင်ပြောင်းသွားတာအဲ့ဒါလိုတော့ရှိသူကတဘာဝမဟုတ်တဲ့ဟာဆိုရင်အခြေအနေရဥပဒေဆိုတာလိုက်နာကြလိုအပ်လို့ရှိရင်ပြည့်ညတ်တယ် society ရဲ့သဘောထားဥပဒေဆိုတာလိုအပ်တဲ့အချိန်မှာထုတ်တယ်မလိုအပ်တဲ့အချိန်မှာရုပ်သိမ်းတယ်ဆိုတာဒီလိုလာတာပေါ့တော့အဲ့တော့ tradition ဆိုတာလိုက်နာရတဲ့အချက်တွေမြန်မာနိုင်ငံမှာလည်းပဲရှိတာပဲထိုနိုင်ငံတွေမှာလည်းရှိတာအဲ့ဒီမတူညီတဲ့သဘောတွေကိုနားလည်သဘောပေါက်ဖို့လိုအပ်တယ်လို့ဒီလိုဆိုတာအဲ့တော့ဒီဓမ္မဆိုတဲ့အမျိုးသမီးဟာလေသူတို့စီမှာလိုက်နာနေကြတဲ့ဥပဒေရသူ့ကျင်ညာဖြစ်တဲ့အမျိုးသားကခွင့်မပြုသည့်အတွက်ကြောင့်အဲ့ဒီအမျိုးသားဆုံးသွားတဲ့အခါကျတော့မှသူသာသနာပေါ်ဝင်ရအဲ့ဒီအချိန်ကျတော့အဖွားကြီးဖြစ်သွားပြီသူအသက်အရွယ်ကတော်တော်ကြီးသွားသို့တော်စိတ်မပြတ်ဘူးသာသနာပေါ်ကိုသူဝင်တယ်အသက်အရွယ်ကြီးလာတဲ့အခါမှာဝင်လာတယ်ဘုန်းကြီးဘဝဆိုတာနော် renounce လုပ်တယ်ခေါ် renounce လုပ်တယ်ဆိုတာပိုင်ဆိုင်ခွင့်တွေအားလုံးကိုစွန့်လွတ်မိသားစုရဲ့ပိုင်ဆိုင်ခွင့်တွေအားလုံးစွန့်လွတ်နော်ပိုင်ဆိုင်ခွင့်တွေကိုစွန့်လွတ်တာ renounce အဲ့ဒါကိုဗမာတောထွက်တယ်လို့ပြောတာခိုးတောကြီးတွေထွက်သွားတာမဟုတ်ဘူးနော်တောထွက်တယ်ဆိုတာလူရဲ့စီးပွားတွေပိုင်ဆိုင်ခွင့်တွေအားလုံးကိုစွန့်လွတ်လိုက်တယ်စွန့်လွတ်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်ပြီးတော့နေမြတ်စွာဘုရားကဘု து ပေါ်မှာဝန်တို့အုံမိုးမဖြစ်ဖို့ရအတွက်ဘုရားချမှတ်ထားတဲ့လမ်းစဉ်ကအလွန်ကောင်းတယ်တအိမ်တစွန်းဆိုတာလို့သရနဲ့လှူတဲ့ဆွမ်းကိုလှူခံပြီးတော့စားဖို့ဆိုဟောဘု து မှာဝန်တို့အုံမိုးမဖြစ်ဘူးဝန်တို့အုံမိုးမဖြစ်ဘူးသူ့ဘာသူဆွမ်းခံပြီးတော့တန်ခါဘလောက်ပဲများဆွမ်းခံပြီးစားကြတာဆိုရင်ဝန်တို့အုံမိုးမဖြစ်တော့ဘူးပေါ့နော်အကယ်၍သာနေစဉ်နဲ့အမျှချက်ပြုတ်နေရမယ်ဆိုရင်မြန်မာနိုင်ငံမှာတန်ခါ9 သိန်းလောက်ရှိတာပဲဝန်တို့ဝန်မိုးကြီးတက်မှာပေါ့အဲ့တော့မြတ်စွာဘုရားလက်ထက်တုန်းကဒီလိုပဲသိန်းချီရှိတဲ့တန်ခါလေးတန်းချီရှိတဲ့တန်ခါလေးတအိမ်တဆုံးကိုမှီပြီးတော့ဒီလိုနေကြတာ
အဲ့ဒီမဲ့ဘေကုဏီမတွေဟာလည်းပဲဒီတုံးတန်းဆင်လာတယ်ကျောင်းမှာချက်ပြုတ်စားတာမဟုတ်ဘူးချက်ပြုတ်ကြွေးရတာလည်းမဟုတ်ဘူးသူတို့မနဲ့စောစောဆိုရင်အာယုံဟုံးမေးဖို့အတွက်လည်းအာယုံချိန်မှာဆွမ်းခံကြတယ်အဲ့ဒီကနေဆက်ပြီးတော့နေစာအတွက်ဆွမ်းခံကြတယ်အဲ့ဒါလို့ဆွမ်းခံတယ်ဒီဘေကုဏီအမျိုးသမီးကြီးကလည်းအသက်အရွယ်တော်တော်ကြီးပြီကြီးတော့စဉ်းစားကြည့်ပေါ့အဖွားကြီးဖြစ်နေတော့ဖွားကြီးဖြစ်နေတပိတ်ကလေးပွေးပြီးတော့သူလည်းဆွမ်းခံထွက်တယ်ဆွမ်းခံထွက်တော့သူဘာဖြစ်လဲဆိုလူကြီးဆိုတာခန္ဓာကိုယ်ရဲ့ကြံ့ကြိုက်မှုတွေအားနည်းလာအသက်အရွယ်ကြီးလာတဲ့ပုဂ္ဂိုလ်တိုင်းဟာသဘောပေါက်ပါတယ်စရာသစ္စရိတဟောတိဟထပါဒာအနတ္တဝါအိုမင်းလာပြီဆိုလို့ရှိရင်လက်တွေခြေတွေအစကိုယ်စကားကိုနားမထောင်တော့သားသမီးတွေနားမထောင်တာသာထားကိုယ်လက်ကိုယ်ခြေအတောင်ကိုယ်စကားနားမထောင်ဘူးဆိုတာဟောနားမထောင်ဘူးဆိုတာခြေတော့ကဒီဘက်လှမ်းမိမယ်ရောက်ချင်မှရောက်တယ်ဟိုဘက်ချော်ထွက်ချင်တယ်ထွက်တော့လက်ကမြောက်ချင်လို့ကြွချင်မှကြွမှသူဟာလေအဲ့ဒါပြောတာစရာသစ္စရိတာစရာကြောင့်အိုမင်းလာပြီဆိုလို့ရှိရင်တဲ့ဟထပါဒာအနတ္တဝါလက်တွေခြေတွေအတောင်ကိုယ်စကားနားမထောင်တော့ဘူးတဲ့ယတ္တသောဝိဟတထာမောတဲ့အားတွေကလည်းနဲလာထားခြင်းလို့ရှိရင်အတွဲလေးနဲ့မှနော်ထုပေးမှသူများရဲ့အားကိုကူပေးရမှထားလို့ရသူ့ဟာသူဆိုတော်လည်းမထားနိုင်တော့ဖေးမှကူညီမှုတွေလိုလာအဲ့ဒါအားပြော့သွားတာခေါ်တယ်ဟောအားတွေရောကြသွားအဲ့ဒါလို့ဒီမျိုးသမီးကြီးဟာလည်းပဲငယ်စဉ်တုန်းကဘေကုဏီကိုခွင့်မရတော့အသက်ကြီးမှဘေကုဏီဝတ်တယ်သူလည်းဆုံးခံစားဆုံးခံစားတော့သူဘာဖြစ်လဲပိဏ္ဍပတ္တံစရိတဝါနဒန္တမောလုပထုပ္ပလာအားကတိတ်မရှိရှာချိနေနေဆိုတော့သူကတပိတ်ကလည်းတစ်ဖက်ကပွေရသေးတယ်တစ်ဖက်ကလည်းတောင်ဝေးကလေးနဲ့တော့နော်တောင်ဝေးလေးနဲ့တောင်ဝေးလေးအားပြုတ်ပြီးတော့ထောက်တောင်ဝေးလေးအားပြုတ်ပြီးတော့သူဆုံးမသွားတဲ့အခါကျဘာဖြစ်လဲဆိုဝေထမာနေဟိခတ္တေဟိတထေဝနိပတိသမာတောင်ဝေးလွတ်ကြပြီးလဲတော့တာပေါ့ဒါလူအိုးတွေလဲတတ်တဲ့သဘောပဲနော်တောင်ဝေးလေးကလွတ်ကြသွားတပိတ်လဲကွဲမှာပဲအဲ့ဒီတိုင်းဆိုရင်မြေကြီးကလဲကျသွားတယ်ခန္ဓာကိုယ်ကရိမ့်ရိုင်သွားလို့ရှိရင်မထိတ်နိုင်တော့ရိမ့်ရိုင်သွားရင်ထိတ်နိုင်စွာမရှိတော့အားမရှိတာရိမ့်သွားလိုက်တာနဲ့တပြိုင်နက်တောင်ဝဲလည်းလွတ်တပိတ်ကလည်းကြာကွဲလူကလည်းလဲပေါ့အဲ့ဒါလို့သူ့ဘဝဟာလဲကွဲတဲ့အနေအထားမျိုးရောက်သွားတာကိုသူမှတ်တရပြန်ပြောပြပိဏ္ဍပတ္တံစရိတဝါနထန္တမောလုပထုပ္ပလာအသက်ရွယ်ကြီးလို့အာရင်ချိနေနေတဲ့အခါမှာချိနေနေတဲ့အရွယ်မှာတောင်ဝေးကလေးထောက်ပြီးတော့ဆုံးခံရတယ်မြို့ရဲသွားပြီးဆုံးခံရဝေရမာနေဟိခတ္တေဟိတထေဝနိပတိသမာဆုံးခံသွားရင်ခန္ဓာကိုယ်ရိမ့်ရိုင်သွားပြီးတော့လဲကျသွားအဲ့ဒီလိုလဲကျသွားအဲ့ဒီလဲကျသွားခြင်းဟာသူ့အတွက်သူများလို့ဆိုရင်စိတ်ပြည့်ပြီးတော့နော်စိတ်ပြည့်ပြီးတော့ငိုခြင်းလဲငိုမှာတောကတွေဖြစ်ခြင်းလဲဖြစ်မယ်ညီးခြင်းလဲညီးမယ်အဲ့ဒီလိုလဲကျသွားတာဟာသူ့အတွက်မှသူကတရားအတွက်အတက်ဆရာတစ်ခုဖြစ်သွားတယ်။ဘာဖြစ်လဲဆိုဒိဋ္ဌဝါအာဒီနဝံကာယေလူတွေရထားတဲ့ခန္ဓာကိုယ်ကြီးရဲ့အပြစ်ကိုသူလက်တွေ့သိလိုက်တယ်။အရင်တော့အိုခြင်းဆင်းရဲနဲ့သူပြောလူပြောကြားနေကြတာလူတိုင်းလည်းကြားဘူးတာနော်။အိုခြင်းဆင်းရဲဆိုတာကိုငယ်တဲ့လူတွေကတော့အိုခြင်းဆင်းရဲဘာတော့ဘုန်းကြီးတို့ကိုယ်တိုင်ကိုငယ်ငယ်တော့ဟာအဖိုးကိုဖွားဖို့တွေတိတ်ကောင်းတာပဲသူတို့အေးဆေးဆေးထိုင်နေစားချိန်စားနော်ဟန်းကိုကြားလို့ဘာမှလည်းမလုပ်ရဘူးလို့ဒီလိုထင်တာအဲ့လိုထင်
bè hốc là cú u đấy khả cha rồi mà thay này luôn lên một câu ấy này luôn lên một câu bả mà một câu nó ní thay mà câu này là u chân xe làm mà biết gì mà sẽ lú đi ít gì lại trả bảo mà lâu xem lâu lâu thiên đi chậm mà bu sa sa ya hồn na đi na khana cô gì biết đi ha u chân xe rồi lú vào đây về phô gì solo gì yêu gì à đây về mà tự đi bu đi phô rồi là phô na là na mấy đó nó cho nó tan xin này mà lũ chí nạn rồi là gì tí cha là ông đi nó ôm mấy này lũ chí nạn à tầm yêu à lũ đi ra đây mình làm một thứ mà vậy xây con hoa con này ấy đó phố nạn mẹ nạn này là gì thế ôm mấy mi rồi nạn số ấy đó ô chân sinh rồi khana cô chỉ à nghe nó rồi ô mấy mình thêm được gì ô là để khai ra rồi ô chân biết na sa điတွေ့sara priyotana yupna lúc biểu chân ha ô chân mà về sống tận đấy ô chân mà về sống tận đấy rồi đó bỏ khana cô bỏ mà nhớ đấy biết na sa đi ha lếtတွေ့lúc tị là ô chân sinh rồi là đã khó ra vậy nghe đấy lũ đi lên trên đi ô là mà vậy ô chân sinh ô khăn này đấy du ô đi hà này vậy đi lô vậy ô chân sinh này trông đuôi này ra vậy được thấy tàu à đi nông cái gì khăn nào cũng bỏ mà xí đấy áp chế na sa anh đi áp chế đuôi là áp chế đuôi là đấy khăn nào cũng nên bắt đầu rồi áp chế đuôi là đấy rồi lũ chân sinh một câuလောကမှာသူကအကောင်းရှိတယ်လို့အပြစ်လည်းရှိအဆိုးလည်းရှိတယ်နော်ဘယ်အရာပဲဖြစ်ဖြစ်အကောင်းကိုအတ္တရလို့ခေါ်တယ်အဆိုးကိုအာဒီနဝလို့ခေါ်တယ်လွတ်မြောက်ခြင်းကိုနိတ္တရဏလို့မြတ်စွာဘုရားကနေရာတိုင်းမှာရှုမြင်သုံးသပ်လို့ရတဲ့အချက်၃ချက်ခန္ဓာကိုယ်ရဲ့နှစ်သက်စရာကဘာလဲလို့ဆိုရင်ခွန်အားပြေဝနေတဲ့အချိန်မှာခန္ဓာကိုယ်ဟာခန္ဓာကိုယ်အကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုတွေလုပ်နိုင်တယ်သွားနိုင်တယ်လာနိုင်တယ်ဆောင်ရွက်နိုင်တယ်စသဖြင့်ခန္ဓာကိုယ်အကြောင်းပြုပြီးကောင်းတာလေးတွေလုပ်လို့ရပြန်တယ်ပေါ့အဲ့ဒါကိုအတ္တရ enjoyment လို့ခေါ်တယ်ကျင့်တတ်စရာကောင်းတယ်အဲ့ဒီခန္ဓာကိုယ်ကြီးပဲမမြဲဘူးလူပြုံမှုတွေကတဖြည်းဖြည်းအိုမင်းလာတယ်ချမ်းသာမှုတွေကလည်းတဖြည်းဖြည်းလျော့ရဲလာတယ်အဲ့ဒါလို့ခန္ဓာကိုယ်ကြီးကဒီတိုင်းအမြဲတမ်းနုပြိုနေတာမဟုတ်ဘူးအမြဲတမ်းချမ်းသာနေတာမဟုတ်ဘူးပြောင်းလဲလာတယ်ဆိုတဲ့ဟာတွေကအပြစ်နာစာတွေပဲဖြစ်တယ်ပေါ့အာဒီနဝလို့အဲ့ဒီအပြစ်နာစာဒါတွေကလွတ်မြောက်ဖို့အတွက်ကတော့ဘာလဲလို့ဆိုလို့ရှိရင်ခန္ဓာကိုယ်ကြီးပေါ်မှာအကောင်းမြင်နေတဲ့တွေ့တာမှုတွေတတ်မဲ့နေတယ်ဆိုတဲ့တဏှာရာဂကိုဖယ်ရှားခြင်းဟာထွက်ပေါက်ပဲဒီလိုဆိုတာနော်လောကလူတွေဟာတွေ့တာမှုကဆုတ်ပိတ်ထားတယ်တွေ့တာမှုရှိတဲ့နေရာမှာသူကလူတွေရဲ့တွေ့တာမှုဆွဲလန်းမှုကိုအကြောင်းပြုပြီးတော့ကံတရားတွေပြုလုပ်ကြတယ်အဲ့ဒီတွေ့တာမှုကိုဖယ်ရှားနိုင်ခြင်းဟာလွတ်မြောက်မှုအတွက်လမ်းစာပဲဒီလိုဆိုတယ်အဲ့တော့ဒီအမျိုးသမီးကြီးဟာငကိုတဲကကမ္မထတရားအားထုတ်တာဩမင်းရင်ရောခြင်းဆိုတာခန္ဓာကိုယ်ရဲ့သဘောပဲကြည့်ငါခန္ဓာကိုယ်ကြီးငယ်စဉ်ကနဲ့မတူဘူးမထိန်နိုင်မဲနဲ့ချော်ပြီးတော့အခုလိုလဲကျသွားတယ်လဲကျသွားတာကိုအကြောင်းပြုပြီးတော့ကြည့်လေခန္ဓာကိုယ်ကြီးဟာဘယ်လောက်ရှင်မုန်းเสียကောင်းတယ်လေသူမြင်လိုက်တာခန္ဓာကိုယ်လဲကျသွားတာအားမရှိရာကနေစပြီးခန္ဓာကိုယ်ရဲ့စရာနှိမ့်ဆက်မှုကိုလည်းမြင်တယ်နောက်ခန္ဓာကိုယ်ကကိုးပေါက်တွာတာအမာဝါကထွက်သမျှအရာတွေဟာမတရီစရာတွေကြီးပဲတိမ့်ထစရာတခုမှမရှိဘူးလောကလူတွေဟာပါးစပ်ပေါက်ကနေပြီးတော့
ကောင်းပြီဆိုတဲ့မွေးကြိုင်ပြီဆိုတဲ့စားခြင်းစရာကောင်းတည်ကြမဲ့ဟာတွေကြီးပဲစားကြတာလူတိုင်းနော်တည်ကြစရာကောင်းတဲ့အစားအစာတွေစားကြတယ်လေမွေးနေတာပဲဒီချက်ကင်လေးကမွေးလိုက်တာစပါဂက်တီလေးကမွေးလိုက်တာပီဇာလေးကကောင်းလိုက်တာနဲ့အခုခေတ်ဗမာအစားအစာတော့မဟုတ်ဘူးကောင်းလိုက်တာဆိုပြီးတော့မွေးကြိုင်တာတွေကနေပါးစပ်ကထဲကြတယ်စားကြတယ်ဝါကြတယ်restaurant တွေသွားကြတယ်။အိုရောင်းလို့ဝယ်လို့ည7 နာရီထိအောင်ဆိုင်နေပိတ်ချင်မှပိတ်အဲ့ဒီဆိုင်နေကြ။စောကြီးတွေဖွင့်စီးလို့ဟုတ်ပြီပိုက်ထဲရောက်သွားပြီ။အဲ့ဒီအစာတွေထွက်တဲ့အခါကျတော့အခန်းချင်းလေးတွေဝင်ချက်ချပြီးတော့သွားကြ။အပေါင်းနဲ့အသင်းနဲ့လုံးလို့မရဘူးအဲ့ဒီတော့ဝင်တော့အကောင်းတွေကြီးပဲထွက်တဲ့အခါကျအဆိုးအဲ့ဒါခန္ဓာကိုယ်ရဲ့အဖြစ်ပဲဝေနောကမိုးမွေးကြိုင်ကြိုင်နဲ့စားကောင်းတယ်ဆိုပြီးတော့လူတိုင်းကတရေကြတဲ့အစားအစာတွေစားပါလေရဲ့တန်းနဲ့သွားပြီဆိုတော့တိတ်တိတ်ဆိတ်ဆိတ်လေးကိုနှာခေါင်းတောင်ကိုပိတ်ချင်ပိတ်နေရအောင်မှာအခန်းချင်းလေးတွေဝင်ပြီးတော့စွန့်ပစ်ကြပြန်တယ်ပေါ့ကဲခန္ဓာကိုယ်ရဲ့အပြစ်ဆိုတာခန္ဓာကိုယ်ရဲ့လည်းရောက်သွားရောတံပိုးတွေရောကျသွားလိုက်တာအဲ့ဒါခန္ဓာကိုယ်ရဲ့အပြစ်ပဲသူမြင်တာကတရားဓမ္မနဲ့မဟုတ်ဘူးလားဆိုဟုတ်တယ်လောကလူတွေကမဟုတ်ဟုတ်တာကိုကြည့်မြင်တတ်ဖို့လိုအပ်တယ်အမှန်တိုင်းမြင်တယ်ခေါ်တယ်ဒါယထာဘူတသဒ္ဒနာမညာမတာအမှန်တိုင်းမြင်တယ်ဆိုလို့ရှိရင်မျက်စိကထွက်လာတဲ့ဟာလဲမှုကြိုင်တာတခုမှမရှိဘူးနားဘောက်ကထွက်တာလဲမှုကြိုင်တာတခုမှမရှိဘူးနှာခေါင်းကထွက်လာတဲ့အရာလဲမှုကြိုင်တာတခုမှမရှိဘူးမွေးကြိုင်မှုနေနေသာသာသိမ်းထားဖို့ရတော့မရှိဘူးဘယ်ကထွက်လာဘယ်သူမှမသိမ်းကြဘူးနော်စစ်ဖို့တော့နည်းနည်းပါးပါးတစ်ခါတလေပေးရတာရှိတယ်နော်သိမ်းထားဖို့တော့တခုမှကိုမရှိဘူးခန္ဓာကိုယ်ထွက်လာတဲ့အရာမှန်သမျှတခုမှသိမ်းစရာမရှိဘူးအားလုံးအနံ့ဆိုးနဲ့နှာခေါင်းပိတ်ရမယ့်အရာတွေကြီးပဲဖြစ်တယ်အဲ့ဒါလို့ကိုယ်ကာယရဲ့အပြစ်အနာစာတွေကို तू ကရှင်းရှင်းကြီးမြင်သွားတာအဲ့ဒီလိုရှင်းရှင်းကြီးမြင်သွားတဲ့အခါကျတော့ဒီရှင်းရှင်းကြီးမြင်သွားလိုက်တာဟာသူ့အဖို့မှာဆင့်ငဲနဲ့ဩခန္ဓာကိုယ်ကြီးကမမြဲဘူးဆိုတာငါငယ်ငယ်တော့လည်းမတူတော့ဘူးအခုလို့လဲပြိုသွားတဲ့ခန္ဓာကိုယ်ကြီးကုန်းထရထကြမှာထနိုင်တော့မယ်အေးနောက်ဆုံးမှာစရာဒီမရဏပရိယောသနာဇီဝိတလူတွေရဲ့အသက်ဟာလည်းပဲသိဆုံးခြင်းမှာပဲဆုံးသတ်မယ်ခန္ဓာကိုယ်ရဲ့အပြစ်တွေကိုစိတ်တွေးရေးပေါ်ပြီးသူဟာဝိပဿနာဉာဏ်အစဉ်စဉ်နေတက်ပြီခန္ဓာကိုယ်ကြီးကိုကောင်းနေထင်ခဲ့လေသမျှခဲလေသမျှသဲရည်ကြဆွာလို့အတော်ကိုဆိုးတာကြီးကိုငါရတာပါလားငါရထားတဲ့ခန္ဓာကိုယ်ကြီးကအလွန်ကိုဆိုးတာပါလားဆိုတာသဘောပေါက်လာတဲ့အခါကျတော့ဘာဖြစ်တယ်အထစိတ်တံဝိမု सी မေခန္ဓာကိုယ်ကောင်းတယ်လို့ထင်လာတဲ့တွေ့တားလာတဲ့တဏှာတွေအဲ့ချိန်မှာလုံးဝလွတ်ခင်းသွားတယ်မရှိတော့လွတ်မြောက်သွားပြီခန္ဓာကိုယ်နဲ့ပတ်သက်လာပြီးတော့တွေ့တာမှုတွေအကောင်းမြင်မှုတွေဟာအားလုံးလွင့်စင်သွားတယ်ရှိတော့လုံးဝအပြစ်တွေမြင်ပြီးခန္ဓာကိုယ်ရဲ့တဘာဝပေါ်မှာတွေ့တာဆွလန်းမှုတွေကနေလုံးဝလွတ်သွားတယ်ဉာဏ်နာမကြီးဖြစ်သူရောက်သွားတယ်လဲကြရင်ကမ္မထာရှုတာနဲ့တင်ဖြစ်သွားတာနော်ငါကလည်းကမ္မထာရှုနေတာပဲကမ္မထာရှုရင်ကနေဆုံးခံသွားလဲကြသွားတဲ့အခါခန္ဓာကိုယ်ရဲ့အပြစ်တွေကိုဆင်ញင်သုံးသပ်ရင်းနဲ့သူဟာတရားဓုတရားမြတ်ရသွားတယ်တွေ့တာမှုတွေစိုးရိမ်မှုတွေတမန်အားဖြင့်တော့လူတွေမှာတွေ့တာမှုတွေကြီးမားလာလို့စိုးရိမ်မှုတွေနဲ့ပဲသွားကြတယ်စိုးရိမ်မှုတွေဆိုတာကိုယ့်ကိုယ်စိုးရိမ်မှုပါငါဒီတောင်ကကြော်မပါတော့မလားဆိုကြောက်တယ်စိုးရိမ်တယ်လန့်တယ်နော်ငါယောဂပြောင်းမပြောက်ပါတော့မလားစိုးရိမ်တယ်လန့်တယ်ကြောက်တယ်ဒီလိုနဲ့ပဲအဆုံးသတ်သွားကြတယ်တရားရှိတဲ့ပုဂ္ဂိုလ်ကြတော့အမြင်ချင်းကမတူတော့တရားရှိတဲ့ပုဂ္ဂိုလ်ကြတော့တရားဘက်ကလှည့်စဉ်းစားလိုက်လို့ရှိရင်ထပ်ပေါက်ရသွားခန္ဓာကိုယ်ရဲ့သဘာဝဒီတိုင်းပဲနောက်ဆုံးဒါနဲ့အဆုံးသတ်မယ်ဆိုတာကိုအချိန်ချင်းထပ်ထပ်ကြွတင်စဉ်းစားပြီးသားဖြစ်တယ်
ngã ha trời trả này lúc chết ngã sura lên siêu ngã sura lên siêu can địa này kilita này cái phan đi thà này khả năng nhá ta chết đấy sura cô này mà sai nó luôn chỉ lại này nị rồi chẳng trời đã mua đi biết cho to đấy trời đã mua đi biết to luôn to cả rồi đấy tự tận là xem là đó vũ luôn thì được rồi nó to cả đấy alo giả sai mi rồi to đấy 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 luôn tham gia rồi đấy nhiều tụi mình phải cứ đi mà anh thấy về chi mà ta ra vào quên là vì thế mà chân chân chú cô á thâu ta xong anh toa yên lễ cha toa ya gạt đi bị rồi tu hà thế thu thế miệng cô ya toa đã cô mất trắng đất khu này nè tu hà yếu số cái làဖြစ်တယ်ပိဏပတ္တံစရိတဝါနဓန္တမောလုံးမထုတ်ဖလားအာမရှိလို့တောင်ဝေးကလေးထောက်ပြီးတော့ဆွမ်းခံသွားရတယ်ဝေရမဏိဟိခတ္တိဟိတထေဝနိပတိစမခန္ဓာကိုယ်ကြီးရိမ့်သွားပြီးတော့မထိန်နိုင်တဲ့အတွက်ကြောင့်မြေကြီးပေါ်မှာလဲကျသွားတယ်ဒိဋ္ဌဝအာရိနဝံကာယေအဲ့ဒီအချိန်မှာခန္ဓာကိုယ်ရဲ့အပြစ်တွေကိုသူပို့ပြီးတော့မြင်လာတယ်ဝိပဿနာဉာဏ်နဲ့တက်လာတယ်လဲကျသွားတဲ့အချိန်ကနေစပြီးတရားလက်လွတ်မဟုတ်ဘဲနဲ့တတိကြီးစွာထားပြီးခန္ဓာကိုယ်ရဲ့သဘာဝတွေပို့ပြီးတော့ရှုမြင်လာတယ်အထစိတ်တံဝိမုတ်စီမေခန္ဓာကိုယ်ပေါ်မှာတွေ့တာနေတဲ့တဏှာရာဂတွေအရင်တော့အမှန်မမြင်တဲ့အဝိဇ္ဇာတွေရှင်းသွားလို့တွေ့တာမှုတဏှာတွေလည်းပြတ်တောက်သွားတယ်ဒါကြောင့်မို့ကိလေသာအငြိကျေးတွေကနေအလုံးသူလွတ်မြောက်သွားပါတယ်လို့ဒီသူ့ရဲ့ယဉ်တွင်းစကားဟာသဘာဝတရားကိုလက်တွေ့ကြကြရှင်းပြတာဖြစ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့အမှန်တရားဆိုဒီမှာနော်အမှန်တရားဆိုဒီမှာမှန်တဲ့အတိုင်းတနေ့ကြတော့ပြတာပဲဖြစ်တယ်ပေါ့လောကလူတွေကအမှန်တရားကိုမျက်ကွယ်ထားပြီးတော့အတွေးလေးနဲ့ဘဝမှာပြောနေကြတာသာဖြစ်တယ်နော်အတွေးလေးနဲ့ပြောကြတာအမှန်တရားဆိုတာဆက်ရောက်လာမှာပဲဆိုပါစို့ဟောလူပြိုခြင်းဟာအိုမင်းခြင်းမှာပဲအဆုံးသတ်မယ်ကျမ်းမာခြင်းဟာလည်းယောဂဖြစ်ခြင်းမှာပဲအဆုံးသတ်မယ်အသက်ရှင်ခြင်းဟာလည်းပဲတည်ခြင်းမှာပဲအဆုံးသတ်မယ်ဆိုတဲ့အမှန်တရားသဘာဝတရားတွေကိုကျွတ်တင်စဉ်းစားလို့ရှုမြင်သုံးသပ်နိုင်မယ်ဆိုလို့ရှိရင်မိမိတို့ရဲ့စိတ်အစဉ်မှာဆွဲကပ်နေတဲ့မှားယွင်းတဲ့အမြင်တွေရှင်းလင်းဖယ်ရှားနိုင်သည့်အတွက်ကြောင့်တွေ့တာမှုကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့စိုးရိမ်မှုတွေပူပန်မှုတွေဒါတွေကိုဖယ်ရှားပြစ်နိုင်မှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးတော့သဘာဝတရားအစစ်မှန်ကိုမြင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္က